ဧပြီလ23ရက်နေ့မှာကြာရောက်ခဲ့တဲ့ကမ္ဘာစာအုပ်များ၏အထိမ်းအမှတ်အဖြစ် British Council မှာဧပြီလ25ရက်နေ့ကကျင်းပပြုလုပ်ခဲ့ပြီးအဲ့ဒီအခမ်းအနားကိုအသက်5နှစ်ကနေ12နှစ်အတွင်းကလေးငယ်200ကျော်ပါဝင်ဆင်နွှဲခဲ့တယ်လို့ British Council က Library Information Manager Matt Momo Su ကပြောပါရယ်ကမ္ဘာစာအုပ်များ၏အထိမ်းအမှတ်အဖြစ်ကျင်းပပြည့်ရတဲ့ရည်ရွယ်ချက်နဲ့ရရှိလာနိုင်တဲ့အကျိုးကျေးဇူးတွေကိုခုလိုပဲပြောပါရယ် Today ရဲ့တကယ့်ရည်ရွယ်ချက်ကတော့ကလေးတွေကိုစာပေနဲ့ချီတွေ့စေစေလေပေါ့နော်စာပေလောကထဲမှာသူတို့ပြောပါပြီးတော့စာဖတ်ချင်တဲ့စိတ်လေးရှိအောင်ဆိုပြီးတော့ဒီဟာကိုစာပြီးထောင်ခဲ့တာပေါ့နော်အဲ့တော့စာပေဆိုတော့အန်ဒီတို့ကလည်းစာကြည့်တိုက်မှုစာကြည့်တိုက်ဆိုတော့ဒီကလေးတွေအတွက်ကနှစ်စဉ်အမြန်ကျင်းပါတယ်မိနစ်ကနည်းနည်းလေးပြတ်သွားတယ်ဆိုတော့မိနစ်ကအန်ဒီတို့ကဟို British Council အနည်း90ပြည့်ပွဲရှိတော့အန်ဒီတို့မလုံနိုင်ပါဘူးပေါ့နော်5ချိန်တော့ရှိတော့ပါဘူးလူငယ်တွေစာပေနဲ့ထိတွေ့ကိုအဓိကထားပြီးတော့လုပ်တဲ့အတွက်ပေါ့နော်အဲဒီကလေးတွေကလိုင်ဗရီကိုရင်းနှီးမယ်ပေါ့နော်လိုင်ဗရီမှာမလာရဲတာမျိုးမရှိဘူးရင်းနှီးမယ်နောက်တကယ်ချင်းတွေဖြစ်တဲ့အတွက်ကြောင့်သူတို့လာခြင်းနဲ့ဒီကနေတဆင်စာအုပ်ကလေးတွေဖတ်ကြမယ်ပေါ့နော်အကျိုးကျေးဇူးကတော့သူတို့စာဖတ်တဲ့ဟိုဟာလေးထလေးရှိမယ်လို့အနည်းဟိုမျှော်လင့်တယ်ပေါ့နော်ကမ္ဘာစာအုပ်များ၏အထိမ်းအမှတ်အစီအစဉ်မှာကလေးတွေအတွက်ရောင်းဆောင်ချေပြိုင်ပွဲ British Council ကဆီယာမအဲလီစာကလာရောက်တဲ့ကလေးတွေကိုပုံမြင်ဖတ်ပြခြင်းအစီအစဉ်နဲ့စာရေးဆီယာမမတ်တီရာစန်းချောင်းရဲ့စာပေဟောပြောပွဲအစီအစဉ်တွေပါဝင်ခဲ့ပါတယ်။လက်ရှိမှာ British Council မှာဆောင်မဝဲဖြည်နေတဲ့တားဖြစ်သူကိုစီးရောင်ချေပြိုင်ပွဲကိုလာပို့ပစ်ခဲ့တဲ့မတ်မီမီအောင်ကလည်းပြိုင်ပွဲကိုသိရှိခဲ့ပုံနဲ့ကမ္ဘာစာအုပ်များ၏အထိမ်းအမှတ်အစီအစဉ်နဲ့ပတ်သက်ပြီးသူ့ရဲ့အမြင်ကိုအခုလိုပဲပြောပြခဲ့ပါတယ်။မာတတာဒီ VCR ဟိုစာမွေးဖလိုက်ယာဖြည်နေတယ်ပြီးတော့တချက်တန်တာဟိုက KDL Academy တို့ဒီအဲ့ဒီကြောင့်ကတစ်ဆင့်ဒါမှာကျမတို့စာအုပ်ပဲလာဖတ်ဘူးလေဒါကတော့ပထမဆုံးတာအဲ့ဒါကမ္ဘာစာအုပ်များ၏အထိမ်းအမှတ်အဖြစ်ကျင်းပတာဟာ2008ခုနှစ်ခရဲကစတင်ခဲ့တာဖြစ်ပြီးအခု2019ခုနှစ်မှာကျင်းပပြုလုပ်တဲ့အစီအစဉ်က9ချိန်မြောက်ကျင်းပပြုလုပ်တာဖြစ်တယ်လို့သိရပါဗျ။နောက်နှစ်တွေမှာလည်းအခုလိုကမ္ဘာစာအုပ်များ၏အထိမ်းအမှတ်အဖြစ်အစီအစဉ်တွေကိုနှစ်စဉ်ကျင်းပပြုလုပ်သွားဖို့အစီအစဉ်ရှိတယ်လို့သိရပါဗျ။